ตาดนาโดนนี่นัทเอาไงอ่ะชาวเซบีเนี่ยก็จะได้กระทั่งตัวอย่างคนเสียชีวิตเนี่ยนิยมลาสังคนเนี่ยนัทเอาสัจจคุณเนี่ยสอนละสันเนี่ยยังคนใดที่ได้ยินยังก็มีอยู่เนี่ยตาดนาเย็นเนี่ยยินจีมุ่งวุ่นยิ่งฐานะตาดนาเราท่องอ่ะจำไว้อุศิฐานะสมุทรีเป็นมันเราด้วยเสียงจิมบับยุโรอดี ตาดนาบูชาเมียเมงลาเดียลูดอทูดมาเดเวนขนาดไหนยาวนานิดาจีเมียงกุมยูเนชวยรนาลาเดเซชตีเมียนซองสังอาบีเนพมีบามยาหมูทาวีเวนใจดอบยงยงมมิดาสุรุยอเมดาดานะธรรมดานะเพียงเพียงหัวใจอันโด มิเลนาเมนเนชนากาตินารุอิพระวราชีอาเชดิมโยสุเจมยาอภัยลีเดียดิธนาโดดิเกนิญาดวัตเวียนขานาโกชิฟุนอดเคนชินามยาพยาอิมหากรุณาโกโกอายุบิวกาติจูเฟโซอัตโตวันนาบนามะอดีตกาถาโกยุสุปุโซเจมเชนสันติญาญาอ โยกัมปังกอดีฮิบิยะเบมียังกาลังกรอนดอดีเดกรานิเครังกโดโลกาฮิดายานาโทนโมมากรุณิกาตัตตาโยนาโทวินิยะมยาสวาตัตวะอิฉันนาสีบาลุลาดองดะกุมองคาเดพิ นาธามีญาจินสินอมยัพยาดีกัปปะโกดีหิบิกรีกบาเยด้วยตินชาโดเพียงนอนเลอาเบมียันเยด้วยดังดาพบยาจิงหามสวรรค์ในมาโดกาลังลีอาตินเชยดินิกบาสีจาโนกาลับบัลโล โลกาฮิดายาตัดดาโลกาอิจูสีบาโลกาอดีตโลกาเรนิโอซาอันเดชเลเองาไม่ได้จีมาตมีตานินเดทฮาสันิสุญญีหูจะดีท้าเวงาด้วยสุลงเคยโนมุรุโกกรันดอบยาพิยาจิตันจูโกอาทุดอมุยาดิพิมี เครื่องเล่นเชียร์ล้วนแต่ส่งเลยนั่นล้วนเสวยวันกรอยเป็นมันยันล้วนกระดาวดานันเจียมพมยาสวายอดมุกยาชาลีบีมหาการุณิกาตัดตัดวามยาเยวตาเกตุตนาชิกเขมากรุณาเสียมสิดอมุโนแต่ดานัดตัดวินิยามยาสวาตัดวายอี ฉันนาสีบาลโลลาดองดากุมองคาเดพีนาธามีญาทุสินอมยาพยาอานโมโยติปยองโยมังุลิโยวิกรอยโยจูสิโคจินดีอัตวะเวดูสินสิมาดุยพิบาสีเดดี มิเลนาเมนเนชนากาตินาโดยบราวราเยียอาเชติมโยสุเชมยาปัยเลมิเลนาเมนีเนสุนุยโยชาเชมิเลนาเมนีอะเมโกนีตะคุบีตะคุเสร็จแล้วปีเราเมรา อามัชชาเมฆอันนี้เนี่ยพากูเมลเลยลูกสาวปฏิทันดีลูกขอเลยลูรีเอบอกว่าเปลี่ยนดีสัตย์เดินเชนรีบาดลูกขอเลยเปลี่ยนดีมวยพ่อเจนเนี่ยปฏิเดเมฆอันนี้คือตัวเมลโบราณว่ามาที่เมฆอันนี้ยังลองยึดชีเลยบอก ปฏิทันดีสุดเลยสังเกตุงูโตนะปฏิทันดีประมาณสักห้าวันเลยเว้ยปฏิทันดีนี่เรื่องลูกสูบีโร
di Bali sekarang apa biasa? Kalau biasa kan mah, nampai jaro, pedi biasa biro, tadi di daerah baru pelar. Amangak Bali sekarang si, apa je so biasa macam, pedi tandi, pedi tandi kau nyamah mubiru leka pedi tandi lo terus pelar. Era kau baca biro, aduh dong biasa kan jaro tadi di daerah. Aduh, di dalam surat ni amal, kalau bi biasa jangan. Tadi kau ni, tadi makan mus. Pemasa gap si pola. Era beri tanda surat segala ngap. Bahagu solurale. Beri surat depan tanda surat sesatha. Depan pian sesatha lo itu solur. Pemasa kuat di dalam ha, sonda lagi macam ni. Pemasa kuat sonda bi bi dalam yang lalu so. Kandiyane kili dari sini re pegure puma. Nauta piambiro selar. Piambiro sesatahu, pedi tandi lu kor. Engle lu pianega, relinken lu pian. Resura depan, link sa sesat. Piambiro satahu, pawadeku nedeku, te sondoye piatwara mahopene. Nauwadeku pieta, relinken, pianli sesat mu. Di depan itu, era gue, yang di sasa musuh rezeklong gue, Inggris lu ribat lu yang jauh jauh, ribat yang di mui fajen lu depan ya, yang di mui fara lu surat ni ama, betul yang di mui fara leh lu, akang dia apa yang jauh mesu lu sih, orang ye semua mah terawat surat mesiu, yunenan nak kuwe sih. Apa sih mah awi? Terus aku syaji mesuhi piakui tu. So aku tipen sura mesih ulu piak. Tipen sura mesih ulu soye luri apa yang lain meh. Dah tipen ni mau lalu so. Eri tipen aku analai slow cilai dek. Apa ni kat tipen lah? Akong kau kat tipen lah? Pensi kat tipen lah? Kain kat tipen lah? Kek kat tipen lah? Ayat dia kat tipen lah? Apa yang ada penlah, adi yang ada penlah lusui. Tu nama ni tu sini di itu aja. Tepen surah syadui mahmudo. Alam paulai dek khamat tepen sura khazi alir kulaudhar. Permandega. Dudia ni pusarai mah, pukusa meyana musura ni pada bi sembiatarasi. No. Dengar lo. Kecia sepia cilai mesulusi. Ami nama sura, khazia dekhu ni ne tamma layda. Eri tamma cegu, dekhu si, piutha lay me surushi, tipin sura masih. Kasura lewe thoduwe, bhinga decha, boriga decha, maniga decha, injenga decha, desasi piutha lay me surushi. Kalu piutha sima masih lah, tu nama ne tuwe. Dekhu si kai me me surin, kasha tuwe mahmau do. Toto kāsura erari chūjā pāṅsāt tābīro. Dūrī dōngpiu nīrē jēngu kāsiyātakū nīrē kālu tīrū tōnā. Lūsura lē tūdūvē. Eiro padū piān sāsāt tārūnū mīmē sūyī. Khanā ngāvā hāpjāni sāsāt chanū tīrūvē bīolū yā. Tārūvāni nē. Mashī vūsura kua kū analāis lūčīlē. Kau cik lay dekah, mesti usura tijarah pon, oh tijarah, piang luar biru ni dek, kau lihat kumia lah, sedih. Ayo, di ni hama milenar menyia, beri tanda sura segalanya pada biru, mimi ambu ya, tu di megong uye cah biru, sembir. Senaga di napsi sura teme. Ponyi balu wot le, jahan babi lu wot le, surat ni ama. Jahan woya cian cian le, amian zongyi manjaga bahal le surat. Lesi pipo ni le, doka sondat doabi, nauta doka reku mapipo, mapipo ni o dui lu dui nya, si manjaga tabi lo hobare lu, ni hati lu surat, no? Ero, amian zongyi manjaga bahalong sui, anu pata pri nebana. Swellan ni kum piat piro nyenchan doare, piat tau doare sure, dhebhe dhku, pichar. Ero,
အနုပါဒပြိနိဗ္ဗာန်ဆွလန်းခင်းပြီးတော့ဘဝတစ်ခုဟာဆုံးသက်သွားတယ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးတွေဟာဆုံးသက်နိုင်တယ်လဲဘယ်လိုပုဂ္ဂိုလ်တွေဟာပြန်ပြီးတော့ဆက်ဆက်နေတယ်လဲအဲ့ဒါနဲ့ပတ်သက်ပြီးတော့သူကမေးခွန်းတစ်ခုမေးချင်တာအဲ့ဒါကြောင့်မို့ဒီမေးခွန်းလေးဟာဆက်ဆက်လာတယ်ပေါ့နော်ရှေ့ကမေးခွန်းနဲ့ဆက်ဆက်တယ်အဲ့တော့သူကမေးတယ်ဗန္တေနာဂသေနအဋ္ဌိကောစီမတောနာပဋိသန္တဟတိသေးသွားတဲ့လူတယောက်ပြန်ပြီးတော့မမွေးဖွားဘူးဆိုတာရှိသလားသေပြီးတဲ့နောက်ပြန်မမွေးတဲ့လူရှိသလားဒီမေးခွန်းမေးတယ်ဒါကယုံကြည်မှုနဲ့မဆိုင်အောင်တချို့ဘာသာတရားတွေကပြန်မွေးတယ်ဆိုတာမရှိဘူး။နောင်ဘဝကိုလက်မခံတဲ့ဘာသာတရားတွေရှိတယ်နော်။နောင်ဘဝဆိုတာလည်းမရှိဘူး။အတိတ်ဘဝဆိုတာလည်းမရှိဘူး။ဘုရားသခင်ဖန်ဆင်းလို့ဖြစ်လာတယ်။ဖြစ်လာပြီးရင်ဘုရားသခင်ရဲ့အဆုံးဖြတ်တိုင်းကောင်းကင်ဘုံသွားမလား၊ငရဲသွားမလားဒီနှစ်ခုပဲ။နောင်ဘဝတွေဘာတွေဆိုတာမရှိဘူး။တန်တရားဆိုတာမရှိဘူးဆိုတဲ့ဘာသာတရားတွေလည်းရှိတယ်။တန်တရားကိုလက်ခံတဲ့ဘာသာတရားတွေလည်းရှိတယ်။အဲ့ဒီဘာသာတရားတွေထဲမှာမြတ်ဗုဒ္ဓရဲ့အဆုံးအမတန်တရားရှိတယ်ဆိုတာပြောတာ။ဟောတန်တရားရှိတယ်ဆိုတော့အဲ့တော့တန်တရားရှိလို့တန်တရားတွေလဲတဲ့ပုဂ္ဂိုလ်ရှိတယ်လို့တန်တရားမလဲတဲ့ပုဂ္ဂိုလ်လည်းပဲရှိတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့သူကမေးတာ။ဗန္ဒေနာဂသေနအဋ္ဌိကောစီမတော။လောကကြီးမှာသေပြီးတော့နာပရိသန္တဟတိပြန်ပြီးတော့မဆက်ဆက်တော့ဘူးဒီဘဝဒီခန္ဓာပြီးရင်နောက်ထပ်ဘဝခန္ဓာတစ်ခုမရှိတော့ဘူးနော်သူကစောစောပြောတယ်လေရှိလက်ရှိဒုက္ခတစ်ခုဟာဘယ်လိုငြိမ့်မလဲဘယ်လိုငြိမ့်သက်မလဲအဲ့ဒီလက်ရှိဒုက္ခငြိမ့်သက်သွားတဲ့ငြိမ့်အေးသွားတဲ့နောက်မှာနောက်ဒုက္ခတစ်ခုမဖြစ်အောင်ဘယ်လိုလုပ်ရမလဲရန်နေရဲ့ရန်ဝတ်ချင်းရဲ့ရည်ရွယ်ချက်တွေကိုပြောရတဲ့ထင်ပဲအဲ့တော့နောက်တစ်ခုပြန်ပြီးတော့ဒုက္ခရောက်တယ်ဆိုတာပြန်ဆက်တာပေါ့ဒုက္ခကပြန်ဆက်သွားတယ်မပြတ်သေးဘူးဆိုတဲ့အတိပဲဒါကြောင့်မို့ဒုက္ခငြိမ်းနေဆိုလို့ရှိရင်လောကမှာတဲ့တည်သွားပြီးတဲ့နောက်မှာပြန်ပြီးတော့မမွေးတဲ့ပုဂ္ဂိုလ်ရှိလာလို့ဒီလိုဆိုလိုတယ်ပေါ့ပြန်ပြီးတော့မမွေးတော့ဘူးပြန်ပြီးတော့မဆက်ဆက်တော့ဘူးဆိုတဲ့ပုဂ္ဂိုလ်မျိုးရှိသလားပုဂ္ဂိုလ်တစုံတရာရှိသလားလို့မေးတော့ရှင်နာဂသေနကဖြေတယ်ကောစီပဋိသန္တဟတိကောစီနာပဋိသန္တဟတိတချို့ပုဂ္ဂိုလ်ကပြန်လီမွေးဖွားတယ်တချို့ပုဂ္ဂိုလ်ကပြန်လီမမွေးဖွားဘူးနှစ်မျိုးရှိတယ်ဘဝတစ်ခုဆုံးသက်ပြီးသွားတဲ့နောက်မှာပြန်မွေးတဲ့ပုဂ္ဂိုလ်လည်းရှိတယ်ပြန်မမွေးတဲ့ပုဂ္ဂိုလ်လည်းရှိတယ်ရမေးအဲ့တော့ပြန်မွေးဆိုတာသကလုံးနဲ့ဒီနေရာမှာဗုဒ္ဓဝါဒစစ်စစ်ကိုနားလည်ဖို့သဘောပေါက်ဖို့လိုအပ်တယ်ဒီနေ့အင်္ဂလိပ်ဗိဒံနေထဲမှာအင်္ဂလိပ်သကလုံးတစ်လုံးရှိတယ် reincarnation လို့ခေါ်တယ် reincarnation ပြန်လည်ဖြစ်ပေါ်လာအဲ့ဒီ reincarnation ဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ဖွင့်တဲ့အခါမှာဘလို့ဖွင့်တော့ဆိုဗုဒ္ဓဆင်းဆိုတဲ့နာမည်နဲ့ဖွင့်တာဒါဗုဒ္ဓဘာသာရဲ့အယူဆလို့ပြောတာအဲ့ဒါဗုဒ္ဓဘာသာလို့ဆိုတဲ့အထင်းပဲမြတ်စွာဘုရားရဲ့အဆုံးအမတိုင်းလက်ခံတဲ့ဗုဒ္ဓဘာသာကိုထေရဝါဒဗုဒ္ဓဘာသာလို့ခေါ်တယ်မြန်မာနိုင်ငံကဗုဒ္ဓဘာသာကဘုရားဟောတဲ့အတိုင်းပြောင်းလဲမလုပ်ဘဲနဲ့လက်ခံမဟာယာနဗုဒ္ဓဘာသာဆိုတာကြတော့ပြောင်းလဲတွေရှိတယ်အတိကြီးတာတွေရှိတယ်ပြုပြင်ထားတာတွေရှိတယ်နောက်တစ်ခါဝစီရယာနလို့လဲခေါ်တယ်တိဘက်တန်ဗုဒ္ဓဇင်လို့လဲခေါ်တယ်တိဘက်ဗုဒ္ဓဘာသာဝါဒကြတော့သူယူဆမန္တန်နေမန္တန်ရွတ်ဖတ်တဲ့စေတာတွေဒါတွေကိုဥစားပေးပြီးတော့ပြန်လီမွေးဖွားမှုကိုအသာပေးတယ် reincarnation ကိုလက်ခံတာတိဘက်တန်ဗုဒ္ဓဆင်းလို့ခေါ်တယ်။အဲ့ဒါကိုအနောက်တိုင်းကလူတွေကမသိတော့ဗုဒ္ဓဆင်းမှန်တယ်များ reincarnation လို့ရောရေးလိုက်တာ။အဲ့တော့သူကမှရှင်းမပြကြသေးဘူး။ထေရဝါဒဗုဒ္ဓဆင်းမှာ
reincarnation ဆိုတာမရှိဘူး reincarnation ရဲ့အဓိပ္ပာယ်ကဘာလို့ဆိုရင်လူတယောက်သေသွားပြီးရင်ပြန်ဝင်စားခြင်းလို့ဆိုလိုတယ်ပြန်ဝင်စားခြင်းဆိုတာဒီခန္ဓာကိုယ်ထဲကနေပမာလူမျိုးတွေယူဆတယ်လို့ပေါ့လက်ပြာခေါင်ဝိညာဉ်ခေါင်သေသွားတဲ့အခါထွက်သွားပြီးတော့နောက်ခန္ဓာကိုယ်တစ်ခုထဲမှာဝင်စားတယ်နောက်ဘဝမှာသွားဖြစ်တယ်စကားအနေနဲ့တော့သုံးလို့ရတယ်သို့သောဒီဘဝကနေထွက်ပြီးတော့နောက်ဘဝထဲဝင်သွားတာဘာရှိလဲဘာမှမရှိဝင်သွားတာမဟုတ်ဝင်သွားတဲ့အနေအထားနဲ့မယူရဘူးသို့သောစကားအနေနဲ့တော့ပြောလို့ရတယ်ဘသူသေပြီးတော့ဘာဝင်စားတယ်လို့တော့ပြောချတာပေါ့နော်ဒါဖြင့်ဘလို့နားလဲရမလဲလို့ဆိုရင်နောက်ပိုင်းမှာဒီမိကုန်းနေကိုထပ်ပြီးတော့မေးဖို့ရှိသေးတယ်ပေါ့နာဆသောနာဆအင်ညောဆိုချွတ်တင်ပြီးနားလည်ထားဖို့ရနာဆသောနာဆအင်ညောအေးလူတယောက်လူဝင်စားတယ်ဆိုတဲ့လူဟာတည်သွားတဲ့လူတတ်တတ်လည်းမဟုတ်ဘူးတခြားလူတတ်တတ်လည်းမဟုတ်ဘူးတည်သွားတဲ့လူကိုအကြောင်းခံပြီးတော့နောက်လူတယောက်ဖြစ်တာအဲ့ဒါနာဆသောသူလည်းမဟုတ်နာစာအင်ညောတခြားလူလည်းမဟုတ်ဘူးလို့ဒီလိုပြောရတယ်အဲ့တော့ double negative နဲ့ပြောထားတဲ့အခါကျတော့တမန်ပုဂ္ဂိုလ်တွေနားလည်မှုနားလည်ဖို့ခက်ခဲတယ်အဲ့တော့ဘာကိုနားလည်ရမလဲလို့ဆိုလို့ရှိရင်သာဝရမြဲနေတဲ့အရာမဖြစ်သည့်အတွက်မရှိသည့်အတွက်ကြောင့်ဒီဘဝသေသွားတဲ့လူဟာဒီဘဝဒီခန္ဓာမှာချုပ်ငိမ့်သွားတယ်တိုးတော့အကြောင်းတရားတွေကနောင်ဘဝနံခန္ဓာတစ်ခုဖန်တီးလိုက်တယ်လို့ဒီလိုတော့ပြောလို့ရတယ်ဒီဘဝကအရာတစ်ခုဟာထွက်ပြီးနောင်ဘဝထဲကိုဝင်စားတယ်ဆိုတာတော့မရှိဘူးအကြမ်းဉျင်အဖြစ်အဲ့လောက်တော့နားလဲထားတိုးတော့ဒီလူနဲ့ဆက်ဆက်တယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်သူမေရာယတိဒီပင်္ဂရာမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာစုပန်လို့ဘုရားကပြားလိုက်ပေးခဲ့တယ်ဂေါတမဘုရားဖြစ်လိမ့်မယ်ဆိုတာအဲ့ဒီကနေပြီးပါရမီတွေဖြည့်လိုက်တာသူမိတာဘုရားယတိကသေသွားတယ်နောက်ဘုရားတစ်ခုရတယ်အဲ့ဒီလိုနဲ့ရပြီးလေးသိချင်းနဲ့ကမ္ဘာတသိန်းဘဝပေါင်းမရေမတွက်နိုင်အောင်ဖြစ်ပြီးတဲ့နောက်မှာဂေါတမဘုရားဆိုဖြစ်တာအဲ့ဒါဟာသူမိတာယတိတဏ္ဏမှာရှိတဲ့ဝိညာဉ်ကောင်လက်ပြာကောင်ကနေပြီးတော့ဘဝပေါင်းများစွာဖြတ်ကျော်ပြီးတော့ဂေါတမဘုရားဖြစ်လာတာလားမေးစရာရှိတယ်တကယ်ကတော့အလုံးဟာသူ့မိုးမင်းနဲ့သူသူ့အခိုက်တန်လေးနဲ့သူအလုံးဟာချုပ်ပြတ်သွားတယ်ချုပ်ပြတ်သွားပြီမဲ့လို့ line တစ်ခုထဲမှာဖြစ်တယ် online လို့ပြောရအခုဘုန်းကြီးတို့တရားဟောနေတဲ့အတန်လေးပဲကြည့်စတဲ့နဲ့အတန်တွေဟာပြတ်သွားပြီနောက်ဖြစ်တဲ့အတန်ကနောက်ပဲနော်အဲ့ဒီအတန်ဟာတစ်ခုချုပ်သွားမှနောက်တစ်ခုပေါ်သလိုပဲဘဝတစ်ခုဟာလည်းဘဝတစ်ခုအဆုံးသတ်မှနောက်ဘဝတစ်ခုပေါ်တာအဲ့နောက်ဘဝတစ်ခုပေါ်ခြင်းဟာရှေးဘဝချုပ်ပေးခြင်းအပြင်အထောက်အကူပြုလိုက်တာရှေးဘဝကနေထွက်သွားတာမဟုတ်ဘူးပို့ပြီးတော့ထင်ရှားအောင်ပြောမယ်ဆိုရင်ကာကြီးခါခွေခါငယ်စွာရွတ်ချလိုက်ကခခဆိုရဲရွတ်ချလိုက်လို့ရှင်ကသံပြောက်ပြီးတဲ့နောက်မှာခသံပေါ်တယ်ခသံပြောက်ပြီးတဲ့နောက်မှာခသံပေါ်တယ် A B C D ရွတ်လို့ရှင်လေ A သံပြောက်ပြီးမှ B B သံပြောက်ပြီးမှ C C သံပြောက်ပြီးမှ D လို့ပေါ်လာဒါဖြင့်ဒီပေါ်နေတဲ့အတန်လေးဟာA ပြောက်သွားတာဟာအဲ့ဒီ A ကနေပြီးတော့ B ဖြစ်လာသလား B ပြောက်သွားပြီးတော့အဲ့ဒီ B ကသည် C ဖြစ်ပြောင်းလဲသွားသလား C ပြောက်သွားပြီးတဲ့နောက်မှာ C ကနေပြီးတော့ D ဖြစ်ပြောင်းလဲသွားတာလားလို့မေးမယ်ဆိုရင်မဟုတ်ဘူး A က A ဖြစ်ပြီးပြောက်သွားပြီနောက် D ဆိုတာထပ်ရွတ်တာလေ B တို့ C တို့ D တို့ဆိုတာရွတ်လို့သူ့အကြောင်းနဲ့သူပေါ်လာတာအတန်တွဲချင်းမှတူမှမတူတာအေးလို့ရွတ်တော့ပစားမပိတ်ဘူးလေ။ဘီလို့ရွတ်တဲ့အခါကျနှခမ်းကထွက်တဲ့အတန်းလေ။ထွက်တဲ့နေရာချင်းလည်းမတူ။ကိုယ့်အကိုဆိုကြည့်ပေါ့အယောင်ရင်အေးဆိုလဲချောင်းနဲ့လာတာ။ထုတ်လို့တာလဲချောင်းအောင်ထုတ်လို့တာ
B jara besar nak ku TV, nak kan nak ku atau lalai dah B. C jara sana kapi lo tuk dah. Tuk dia ni aje madu lo. Ikan ni B pih dah mahu, B ikan ni C pih dah mahu, C ikan ni dia pih. Tuh tu, ini mabiao pih ni B bodo lah sama bo. Eralu we bawa ha. Ludiau desa bi nawa ma pih lah resurah. Aku lu we, acang dia acang pih dah. อติพิเศษเด้อลูกเปล่ามั้ยซะရှင်เนี่ยมัสสะสะไปเนี่ยอติพิเศษเด้อဆိုလို့ရှင်ตรวาฤอติอติปอนี่เลยဆိုไอ้ไอ้เปยောက်တယ်ไอ้တော့ตะไบงะตีตอได้หลูเนี่ยปะตะတယ်ตะไบงะตู้เจ้าเนี่ยตู้ผิดတယ်อ๋อถ้าพระเอเตียတော့อ่ะอภิธรรมวิปัตตนาญาณไม่ရှိဘူးဆိုလို့ရှင်วิปัตตนาอัญญะตะคู่ไม่ရှိနိုင်ဘူးဆိုလို့ရှင်နားလည်းဘူးရပတာမှာခက်တယ်နားလည်းဘူးခက်အရာခသိန်းဟာ ever change အမြဲတမ်းပြောင်းနေတာဖြစ်တယ်ဘယ်အရာပဲဖြစ်ဖြစ် momentary ခိုက်တန်လေးမှာဖြစ်ပြီးပြတ်သွားတယ်ခိုက်တန်လေးမှာဖြစ်ပြီးပြတ်သွားတယ်အဲ့ဒီဖြစ်ပြတ်မှုအစဉ်တန်းနေနဲ့သာရှိတယ်ဖြစ်ပြီးမပြတ်ဖဲနဲ့ဆက်လက်ပြီးတော့သွားတာမဟုတ်ဘူး reincarnation ဆိုတာဖြစ်ပြီးတဲ့နောက်မပြတ်တဲ့အရာတစ်ခုကနောက်တစ်ခုဒီဘွားကနေနောက်တစ်ခုထဲမှာဝင်စားတာအဲ့ဒါမျိုးကြမှာ reincarnation လို့ခေါ်တယ် soul ဆိုတာလူတွေရဲ့တဏ္ဍမာလို့ရှိတယ်လို့တွေးထင်ထားကြတဲ့ soul soul ဆိုတာအရာကခတ်သိန်းကိုခံစားတယ်ကံတရားတွေကိုလုပ်တယ်ကံတရားရဲ့အကျိုးတွေကိုခံစားတယ်ဆိုတာ soul ဝိညာဉ်ကောင်လို့ပြောချင်ပြောအဲ့ဒီဝိညာဉ်ကောင်လေးဟာဒီဘွားမှာကောင်းတာရောမကောင်းတာရောလုပ်ပြီးဒီဘဝဒီခန္ဓာဘောရီကြီးပျက်စီးသွားတဲ့အခါသူကနောက်ဘောရီတစ်ခုပြောင်းနေပေါ့အဲ့ဒါလိုယူဆတာမှာ reincarnation လို့ခေါ်တယ်လို့ဝင်စားတယ်ဆိုတဲ့အထိပ်ပဲเนาะအဲ့တော့ဒီဘုရားဘာသာမြတ်စွာဘုရားဟောတဲ့ထေရဝါဒဘုရားစင်ညာကျတော့အဲ့လိုဝင်စားတယ်လို့မဟုတ်ဘူးဆက်ဆက်သွားတာခုန A ပြီးတော့ B ဆိုတဲ့အတန်ပေါ်လာတော့ဒီအတန်နှစ်ခုဟာတစ်ခုပြတ်သွားရင်နောက်တစ်ခုပေါ်လာတာဂျားထဲမှာပြတ်ပြီးတော့မသွားဘူးဆက်ဆက်ပြီးတော့ပေါ်လာတယ်လို့ဒီလိုပဲဆိုလိုတယ်ပေါ့เนาะသို့သောရှေးပိုင်းကလုတ်တဲ့အကြောင်းတရားတွေရဲ့တွန်းအားတွေဓာတ်တွေပါတယ်အဲ့ဒါကိုပဋ္ဌာန်းကြတော့ကြည့်လေအနန္တရပစ္စယောတမနန္တရပစ္စယောအာသေဝနပစ္စယောနတ္ထိပစ္စယောဝိကတပစ္စယောရှေးဟာပြတ်တော့မှနောက်ကပေါ်တာရှေးကချုပ်ငိမ့်တော့မှနောက်ကပေါ်လို့ရတယ်အဲ့ဒီရှေးကချုပ်ငိမ့်ပေးခြင်းသည်ကျေးဇူးပြုခြင်းပဲနောက်ကပေါ်ခြင်းဟာသူ့ကြောင့်ပေါ်တာမဟုတ်ဘူးသူကဖယ်လိုက်တာဖယ်ပေးတာအဲ့ဒါလို့နေရာဖယ်ပေးခြင်းကြောင့်ပေါ်လာတာဒါပေမဲ့တခြားစီလားဆိုရင်တခြားစီလည်းမဟုတ်ဘူးသူနဲ့ link ရှိတယ်ပေါ့ဒါလို့ဆိုလို့တယ်မြဲတာကတော့မရှိဘူးအားလုံးဟာအပြတ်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 နဲ့သွားနေတဲ့အရာလို့ဒါလို့ဆိုလို့တယ်ပေါ့နော်အဲ့တော့ဒီကြားထဲမှာပြန်ဆက်သွားတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာပဋိသင်္ဍိဒီဘဝဒီခန္ဓာပြီးတဲ့အခါနောက်ဘဝခန္ဓာတစ်ခုနဲ့ပြန်ဆက်ဆက်မိသွားတယ်။ဘယ်လိုဆက်ဆက်လဲ?အကြောင်းတရားကြောင့်အကျိုးတရားဖြစ်တယ်ဆိုတဲ့ဆက်ဆက်မှုမျိုး။ပရိစ္ဆေသမုပ္ပါဒ်ကလည်းဒါကိုရှင်းပြောတာပဲနော်။အဲတော့ဘုရားရဲ့ဟောပြောမှုတရား reincarnation နဲ့မဆိုင်ဘူးဆိုတာလည်းမှတ်သားထားဖို့လိုအပ်တယ်ပေါ့။ကောင်းပြီ။ဒီမှာရှင်နာဂသေနာဖြေလိုက်တယ်။ကောစီပဋိသင်္ဍတိကောစီနပတိတန်ဟတိတချို့ကပြန်မွေးတယ်တဲ့တချို့ကပြန်မမွေးဘူးပြန်ဆက်ဒါကြောင့်မလို့မွေးတယ်လို့တောင်မသုံးပြန်ပြီးတော့ဆက်မိတယ်တချို့ကပြန်မဆက်မိဘူးပြန်မဆက်ဘူးပြန်ဆက်တယ်နော်ဖုံးဆက်တာပြောတာမဟုတ်ဘူးနော်ပြန်မဆက်ဆက်ဘူးဘဝမှာပြန်ဆက်ဆက်တယ်ဟောဒီနှစ်ခုကိုသုံးလိုက်တာအဲ့တော့အိဗေကတော့ပြန်ပြီးတော့မမွေးဘူးပြန်ပြီးတော့မွေးတယ်တချို့ကပြန်မမွေးဘူးတချို့ကပြန်မွေးတယ်ဆိုတော့မိလိန်နာမင်းကြီးကထပ်မေးတယ်ကောပဋိသင်္ဍဟတိကောနပဋိသင်္ဍဟတိရှင်ပြအဲ့လိုဆိုရင်ပြန်ဆက်ဆက်တာကဘယ်သူပြန်ဆက်ဆက်လဲပြန်မဆက်ဘူးဆိုရင်ဘယ်ပုဂ္ဂိုလ်ပြန်မဆက်တယ်လဲသို့မဟုတ်ပြန်မွေးတယ်ဆိုရင်ဘယ်ပုဂ္ဂိုလ်ဟာပြန်မွေးတာလဲပြန်မမွေးဘူးဆိုလို့ရှင်လဲဘယ်သူဟာပြန်မမွေးတာလဲလို့ဒီမေးခွန်းကိုမေးတယ်အဲ့တော့ဒီမိကုံမေးတဲ့အခါရှင်နာဂသေနာဘယ်လိုဖြစ်ရုံဆို
Takilido maharasa patitandehati. Nekilido na patitandehati. Kilida sinire bogodi piamuime. Kilida masidore bogodi piamamuirovu. Tendre point nepsilida to pira, no? Kilida sine umeso in a piamuime. A chongu webshira, no? Bogu ni nebjoramu. Kilida sine lucian piamuime. Kilida masidovu so piamamuivu. Pajonose. กิริตาดิกันเตยารุถอกกูปิฏฐาดิด้วยจังกันก็อจุปิลุยาเลยสว่ากิริตาเนี่ยป้องมายาอุบมาบาเนี่ยดูรุสุรุษิญญูสิลีก็เป็นป๊อดเลยสว่าตัวตุป๊อดลุยาละหมอบไม่ยุ่งรุษิญญูสิลีกูฉ่องตุ่ยเลยปะเลนเนี่ยมาแท้ๆแท้ๆอย่างดิญูสิลีอ่ะตะเพียๆฉ่องตัวมาเว้ยอิสปัญญาผิดตัวมาเว้ยสิ อ๋ออะไรลุงมองไว้เนี่ยสุดท้ายดูมีรู้เนี่ยป้องจีไรมาจ้างเงี้ยแม่ป้าวิโรมีคลีเซนลาเลยยังนี่ทัวร์ละอ๋อยีเนี่ยมีเนี่ยป้องมีมาตัวอ่ะเป็นทัวร์ยูซี่เดี๋ยวบอกทัวร์ด้วยดีกันเดียสุระยูซี่เนี่ยลาตรันดูเลยเอรียูซี่เนี่ยลาตรันดูเลยกันเดียก็เนี่ยวิโรจูดคู่ทั่วโลกเดียสุระยีมีเนี่ยลาตรันดูเลยคิดดานเนี่ยป้องมาอย่าเลย กิริตากงตัวลูกศิษย์มีเอะชาวบ้านยีเอะชาวบ้านมีศิริมีโอซิลูเว่เพราะว่าเด็กคือมาเป่าพวานให้น้องดิลสุระเนาะเบี้ยวเมื่อส่วนมีองตัวอวิปปะมีองตัวอะไรปะเอร่าจะมูศิลังกันได้นาอับศิริตากิริตอปริตันเฮดีกิริตามาเกณฑ์ได้เรื่องปกุหับยามวยมาเบ้เร่กิริตาเกณฑ์เนี่ยปกุหับยามมวยรอบูอ๋อดิลพิชไลด์ อะไรมาดีประมาณนี้พี่ก็ไม่ใช่เลยแม้การสิ่งนี้ที่พี่ไม่มาเป็นการไม่ใช่การนั้นไม่ใช่หัวที่เนี่ยมาจีเนาะการสิ่งนี้ไม่เข้าหูกิริตาสิระดีกว่าอย่างนั้นพี่เดชราการอุเบรมหูกิริตาอุเบรากิริตาอุเบยังการเล่าโชคดีด้วยเจ้ากรรมโชคเดลุเปียวไรท่าเปราคิริตาอุตาเปราบ่เนาะ คิดดาวเปล่าเด็กเพียงการนี้หาลูกมาพิจารณาอย่างนั้นตัวเทมาถ้าเจ้าเนี่ยพิจารณาเจ้าเนี่ยพิจารณาแต่ขาดเรื่องจารอเอรุลูน่าเลยอ่ะทุกตัวเยรนั้นตัวเทมาพิจารณาเรื่องเทมคีนันปูระนันนวันนัดที่ตั้มวิรดาเสดายที่เกี่ยวว่าตั้มที่คีน่าบีซาอวิรุณีสานาเสนียมากังกงนาวพิจารณาเอรอกังกงนาวก็น่าเลยอ่ะมากิดดาวกงโลกังกงเนลุสุลุเร อดีตการอ่ะคิดดาวดาเปล่ากังอุเปล่ามาผู้เดี๋ยวคุณอาเปลี่ยนเบี้ยวไหมสิสีรนาสุระตบอดียาวเปลุมียาวกังอุเปลมียาวุสุระเส้นอาชีพกังสุระหาสีรนาวขวาสีรนาสุระจะส่งนักขุดตรงอาเปลี่ยนด้วยชาวตัวชาวตัวที่เจ้าตัวเปลุมียาวไหนเอรอคิดดาจารอตัวลุรียะตานามาปูสิทธิพเชนเอรีปูสิทธิ เช่นนี้เลยใช่ไหมตัวไอ้ที่ไปพิพูดด้วยเท่ากูรีลูอัดไอ้ที่เท่ากูรีเพศชอบจะไล่ลูกเสียงปุ๊บสิทธิ์เช่นนี้เลยคิดดาวเช่าสีไล่ไปส่วนลูกเสียงเปลี่ยนบ่อยจะจำไม่ได้หรอกตัวสวัสดิ์มิวสิลีจะเสียยันต์นี่เลยมิวสิลีจะเสียเรื่องมาเนาะมิวสิลีจะคู่ลงมาว่ามันแต่ยัดดีส่วนยัดสีลูกข้อจังข้อบ่ยังทวดเดนี่อะไรเนาะยังทวดเดนี่ อาลูรีบารีใส่ผู้เรียนรู้ด้านนั้นเลยอาลูมันจะเป็นมาลีรีปาร์เอ็จจะเป็นมาลีรีกูด้านนั้นลีบีมาใส่ลูกไม่อยากจะเป็นมาลีไม่เป็นมาอยากแต่ยศีเลยเสียทิ้งกูลีบีรู้เชื่อเป็นไรบีน้องไปเนี่ยใส่จีบาลาไปป้อมมาแต่ยศีมาป้อมไหนเนี่ยอันนี้ถ้าเด็กกูอ่ะแต่ยศีเนี่ยทิ้งมาไม่ใช่เอร่ากูเชื่อไรลูกเช่นนั้นป้อมลูกไม่เอาเอร่ารู้ไหม เช่นไหนจีสุเรกิริตาวเพชรลายพีโรอ๋อไอ้ดีเนี่ยเอาเพชรลายลูกเสียงสีจีตะคู่ลงมามาป้องไหนนั่นรู้ไหมกิริตาวเพชรลายลูกเสียงการเดียร์ดีฮะลงมาเพียรดาวไอ้ดีเนี่ยเพียงโชคเดียร์ลูกจะรู้สูรเลยอาจารย์อูมาเบียวเวเนจูนามเอเนเลเบียวเลยลูรีเอทงดันเซนลายะถ้าลูกพัฒนาสกาลูกมาเบียวกว่ากูเซนอาจีเลย
เอ้มันเนี่ยบาเช็ดจาราเราสิบอกเลยไหมทมิ้นเช็ดเนี่ยทมิ้นสุราเช็ดผู้รู้ยังล่ะเช็ดทางก็สังกูเช็ดทางเลยแต่ว่าลูเรียสังเช็ดเดี๋ยวดูว่ามีอยู่ทมิ้นเช็ดเดี๋ยวเบียวทมิ้นเช็ดเดี๋ยวสุราทมิ้นสุราจูสังก์จูสังเช็ดมาทมิ้นเช็ดเดี๋ยวตัวลูเรียเช็ดสุราเสกลงกูทมิ้นเช็ดเนี่ยต้องไล่เดี๋ยวอะไรสักอย่าง ภาษาหนีเลยทมิ้นสาหนีเลยสอเอร่าจารอทมิ้นได้ยากสามสาวุลีทมิ้นไม่สาหนีเอร่าจารอเอร่าอจุยเอ็นนำยิ่งกูเจ้าหมดเดินซาบีเปียวราโรเจ้าเอ็นนำเอวจูบดินซาเปียวราโรลูโลกามาดาวอุปสาสกาโลกับปีรบเปียวเรสกาโลเทพยาเลยเนาะอันนี้นะกับเหมียวปีรบเปียวไรท่าได้ยัยเปียวราจารอทมิ้นสาเลยส่วนได้ยัยเปียวเลย ทำไมเช็ดเดี๋ยวก็ไม่ยอมไม่รับเปล่าเลยเดี๋ยวสักครั้งแล้วรู้ว่าอะไรสักครั้งเดี๋ยวเราเสียเลยป่ะอุปสรรคสักครั้งเอ้อเอรู้น่าเลยเด็กครับตัวตากิลิโดปฏิทันเดียดีในกิลิโดน่าปฏิทันเดียดีกิลิดาริสิลุเชนอ่ะกิลิดาสิเดปุกุฮับยามวยมาเวกิลิดามิเชนยามมวยบุษะถ้าไม่ทำมาพิสุนลุนลอดเลยสัก การสิ่งเปลี่ยนมือเมย์การสิ่งเปลี่ยนมือบุษย์การสิ่งอันนั้นเนี่ยเมื่อไม่มีสอบยาตานามาการนี้สิ่งเดียวเลยการสิ่งลูกรับบิชูบีรับบ่เช่นเมื่อกลางเย็นตานามาการไม่สิ่งละสิ่งละการสิ่งลูกมาเช่นเมื่อกลางลูกดักขันละยาอันเดียกันไล่ละเรื่องการสิ่งละเอร์คิดดีตาดีกับจ้าเลยบ่ถ้าว่าคิดดีตาสิ่งเปลี่ยนมือเมย์คิดดีตาไม่สิ่งเปลี่ยนมือบุษย์ลูกที่รูปเชี่ยไล่ละ ถ้าไม่ได้มาพิสูจน์เนี่ยพิสูจน์ได้ไหมมิเลนามินิกะที่พิสูจน์ได้ก็ตัวเบาจ้าตัวเลยเว้ยอังไงพันเนี่ยนี่เนี่ยเสนาเกตินาอเมจ่าจอมปนะพันดีปฏิทันเดียดีปฏิทันเดียดีกูรอยอบยามวยอุมาลาฮาเลยพิจารณาเนาะเอร่าเสนาเกติงะมันจะไม่พิสูจน์ได้เลยตุบยามมวยบุษย์กูรอยฮันดาลาบาจ่าพิจารณาไหม เนาะกรอยอบยามมวยมาลาลุไม่ไรเด็กค่ะเสนาเกติงะตาสีมหาราชตาอุปาดานอภวิตามิปฏิทันเฮตามิตาสีนุปาดานอนาภวิตามินาปฏิทันเฮตามิตาสีตาอุปาดานอภวิตามิปฏิทันเฮตามิตุฮาอุปาดาสวรรค์นี่ชินิเดียนอบยามมวยมาเว อุปาระสวรรค์นี่มันสีดอกบุษย์ตัวมันมวยดอกหูลูตุ๊บเสียฮะวินิเนลล็อกเข็นตัวเลยอาเกวีตาตุ๊บยามมันมวยดอกบุษย์ส่วนกุโรยฮันดาลาเบรุงอาฮันดาพิจารณาเนสไม่รู้มาชอบหรือพอยี่เดือนสระกุยฮันดาพิจารณาไม่เบียวยาวตัวดูดิวเบียวกุยไม่เสียหัวกิริดากงเนลุเบียวกุยไม่เสียเอร่าจะมโนเช่นนากาดีนับเสียสุไลเดสกา ชาวเชียงรายเดสกาดักคุยตุบยอไลด์เจนเนอร์ป่วยเนี่ยบยอไลด์เอตุมาอุปาระสวรรค์สิลุเชนอ่ะมวยมาบ่เลยอุปาระสวรรค์มันสิบุษย์มันมวยรอบุที่ลุสโวไลด์เด็ปเนาะเอริมามิเลนามินิอาการล้อดีบันเดนากาเดน่าเซนากาเดน่าอับเชียฮะเต็นเดมาวีเรลวังคานไลด์เอ้ยทำไม่กันดักคุยด้วยเนาะ มีคนดูเต้นเดินเลี้ยวปะปะเลยเสียงพี่อับเสียงวงเต้นเดินเลี้ยวปะปะเลยจินนัตตัวจินนัตตัวเราเอริมีคนเนี่ยสัสสับปีรอน้องมีคนดูคือตู้สับปีรอไม่เป็นเอริมีคนอ่ะมันคงไม่ไม่คงจะรอย้อนนี่โตมันนาฬิการะสุราเนี่ยปัตตาบีเมียร์ย้อนนี่โตสุรามันกันโนนีลันเช่มันนาฬิการะนั่งลงตัวเนี่ยลูเรียมา สิ่งที่มันนั่งลงตัวเนี่ยสุระสิ่งที่มันดูดเทน่าเอริสิ่งที่มันดูดเทมูฮะมันกันดูดเทมูเนี่ยมันมันกันดูดเทมูซะนักคุชิเลยเอริมันมันกันดูดเทมูย้อนนี่ตัวมันนาฬิการาลูกคอร์มันมันมันกันดูดเทมูอายุนี่ตัวมันนาฬิการาเนาะเอร้อยย้อนนี่ตัวสุระนิลันจ้าจ้ามันกันเนี่ยนิลันเนี่ยดูดละเอ็งเลยลูกพี่เนี่ยค่ะ wise attention ลูกพี่ attention loaded ball attention สระเนาะ attention สระตัดที่ท่าเร่
ိတ်ထဲမှာထားတယ်ဒါမို့လေးမြန်စီးတဲ့အခါမှာဟိုကြောင်ညာတဲ့အခါပါရမောလား May I have your attention please ဟာပြောရင်နမောနမဲတွေမကြားမှာဆိုလို့ May I have your attention please လေးမြန်ကချိန်ညာတယ်လေ attention လုပ်ကြပါသူပြောမယ်သူဘာပြောတယ်ဆိုတာစကားပြောနေမယ်သူဘာလုပ်နေမယ်ဆိုသိလိုက်မှာမဟုတ်သူကချိန်ညာမှာအချိန်ညာမှာကိုမချိန်ညာခင် May I have your attention please သူပြောမဲ့စကားပေါ်မှာအာယုံစိုက်တာကိုထားကြပါထားပေးကြပါလို့ရင်ကျေးဖွဲ့ရဆိုပြောတဲ့စကားတခု attention ဆိုအဲ့ဒါပြောတာနော်အဲ့ဒီ wise attention ဆိုတာမှန်ကန်တဲ့နည်းနဲ့နှလုံးသွင်းစဉ်းကျင်မှုအာယုန်ဤသောမနတိကာရဆိုမမှန်ကန်တဲ့နည်းနဲ့နှလုံးသွင်းစဉ်းကျင်မှုဆိုအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့မိလင်နာမင်းကြီးကမေးတယ်ဗန္ဒေနာဂတေနယောနာပတိတံေအတိနန္ဒုသောယောနိသောမနတိကရေနန္ဒပတိတံတေဘဝတစ်ခုမှာပြန်မမွေးတဲ့ပုဂ္ဂိုလ်ဟာယောနိသောမနတိကာရအစွမ်းနဲ့ပြန်မမွေးတာလားလို့သူမေးလိုက်တယ်နော် Why is it attention ရှိရင်ပြန်မမွေးဘူးလားလို့ဆိုတဲ့အဓိပ္ပာယ်ပဲနော် attention မရှိလို့တတိလက်လွတ်သွားလို့ပြန်မွေးတာလားတတိနဲ့ဒီ Why is it attention ရှိနေရင်ပြန်မမွေးဘူးလားလို့မေကွန်မေတော့ရှင်နာကတင်နာဘာဖြစ်တော့ဆိုယောနိသောသမဟာရာဇမနတိကာရေနပညာယသအင်ညေဟိသကုသလေဓမ္မေလူတွေဟာပြန်မမွေးဘူးဆိုတာတဲ့ယောနိသောမနတိကာရဆိုတဲ့မှန်ကန်တဲ့နှလုံးသွင်းလက်ရှိရတယ်တဲ့ပညာယသမပညာဖို့ပညာဆိုတဲ့အစင့်မြင့်တဲ့ပညာလက်ရှိရမယ်အင်ညေဟိသကုသလေဓမ္မေအချာကောင်းကျိုးချမ်းသာကိုဖြစ်ပွားစေတဲ့ကုသိုလ်တရားတွေလည်းရှိရ။အဲ့ဒီလိုကြမှသူကပြန်မမွေးမှာဆိုလိုတာကတရားဓမ္မကျင့်သုံးပြီးတဲ့အခါကျတော့မှအသိပညာနဲ့နိဗ္ဗာန်ကိုရှုမြင်သုံးသပ်ပြီးကိုယ်တဏ္ဍာမှာရှိတဲ့ကိလေသာတွေငြိမ့်သွားမှပြန်မမွေးဘူးဆိုတာဖြစ်မှာ။အဲ့ဒီလိုကိလေသာတွေငြိမ့်ဖို့ဆိုတာယောနိသောမနတိကာရလည်းရှိရမယ်ပညာလည်းရှိရမယ်အချာကုသိုလ်တွေလည်းရှိရမယ်လို့ဆိုလိုတယ်ကုသိုလ်ဆိုတာတတ္တာတို့ဝီရိယတို့တတိတို့တမာတိတို့ဒါတွေကိုဆွလို့တာပေါ့နော်ကောင်းတဲ့အခြေအနေရှိတဲ့အရည်ချင်းတွေကောင်းမြတ်တဲ့အရည်ချင်းတွေအားလုံးနဲ့ပြည့်စုံပြီးဆိုမှပြန်မမွေးတာယောနိသောမနတိကာရတခုတည်းမဟုတ်ဘူးလို့သူတို့ဖြေလိုက်တယ်အဲ့လိုဖြေလိုက်တဲ့အခါကျတော့သူကဘာပြန်မေးပြန်တော့ဆိုနာနုဗန္တိယောနိသောမနတိကာရောယေဝပညာရှင်ဗျာယောနိသောမနတိကာရသည်ပင်လင်ပညာမဟုတ်ဘူးလားတဲ့နော်ယောနိသောမနတိကာရ wise attention attention ဟာပညာမဟုတ်ဘူးလားလို့အဘိဓမ္မာသဘောအရ attention attention ပဲပညာကပညာပဲ knowledge နဲ့ attention ကတခြားစီနော်မနတိကာရဆိုတာစိတ်ထဲမှာထားတာအာယုံဘက်ကိုလှည့်ပေးတာဥလှည့်ပေးတာပညာဆိုတာကအာယုံဘက်ကိုဥလှဲ့တဲ့သဘောမဟုတ်ဘူးဆုံးဖြတ်တဲ့သဘောသာဖြစ်တယ်။အဲ့တော့သူကယောနိသောမနတိကာရကိုပညာလို့သူကယူဆပြီးတော့ယောနိသောမနတိကာရသည်ပင်ပညာမဟုတ်ဘူးလားလို့မေးတော့ရှင်နာဂသေနနာဟိမဟာရာဇာနာဟိမဟာရာဇာမြတ်သောမင်းကြီးမဟုတ်ပါဘူး။နာဟိဆိုတဲ့စကားလုံးကဒီနေ့ခေတ်အိန္ဒိယနိုင်ငံသွားလို့ရှင်နော်တော့ကလားစကားကြည့်ရင်လည်းသိရလိမ့်မယ်မဟုတ်ဘူးပြောရင်နှိမ့်နှိမ့်နဲ့ပြောတယ်လေကလားတယ်ဒီနှဟိပဲအဲ့ဒါเนาะနှိမ့်အဲသီရိလင်္ကာကလူသီရိလင်္ကာနိုင်ငံသားတွေကြတော့နဲ့နဲ့လို့ပြောတယ်အဲ့တော့နာရဲကတော့သိမထွက်ဘူးเนาะနာရူနူရူအင်္ဂလိပ်စာကြတော့ no သီဟောနဲ့နဲ့ကလားကြတော့နှိမ့်အဲ့လိုပြောတယ်မြန်မာကျတော့မနဲ့သုံးမြန်နဲ့မဟုတ်ဘူးမနဲ့ပြောတယ်အဲ့ဒါလို့ညင်းပယ်တဲ့စကားတစ်ခုမှာနာဟိမဟာရာဇာမဟုတ်ပါဘူးတဲ့အညောမနတိကာရောအညာပညာမနတိကာရဆိုတာတခြားပညာကတခြားပါတဘာဝတရားချင်းမတူပါဘူးလို့တဘာဝတရားတစ်ခုစီပါလို့အဘိဓမ္မာရှုတော်မှာနေဖြေလိုက်တော့
ဖြစ်ပြီးတဲ့အခါကျတော့သူကရှင်းပြီးတော့ပြလိုက်တယ်ဆက်ပြီးတော့အိမေတံခောမဟာရာဇအဇေလကကတ္တရပါဏဆိုလိုတာသူရိမဟိန္ဒကျွဲရိကောဏနွားရိအဇစိတ်တွေအေလကဒီသူကောင်းနေကတ္တရပါမြည်ဆိုတဲ့အကောင်းနေကျွဲနာတိရိစ္ဆာန်နေဆိုဆိုလိုတယ်ကျွဲနွားတိရိစ္ဆာန်နေမှာမနတိကာရောအထိနှလုံးသွင်းမှုတော့ရှိတယ်စိတ်ထဲမှာထားမှုရှိတယ်ဒီကောင်းလေးလည်းအမှတ်ရှိတယ်ပေါ့ဒါလို့ဆိုလိုတယ်တတိထားမှုတော့ရှိတယ်သူတို့ငေါ့ရင်ငေါ့တယ်လို့သိတယ်ရိုက်ရင်ရိုက်တာသိတယ်နှလုံးသွင်းမှုရှိတယ်ဒါပေမဲ့လို့ပညာပဏာဒေသနတ္ထိသူတို့မှအသိပညာတော့မရှိဘူးနှလုံးသွင်းတော့သိတယ်နှလုံးသွင်းနေဆိုတာဘာပြောတာတုံးဆိုတာသူတို့နားလဲတယ်ပေါ့အဲ့လိုတော့နားလဲတယ်သို့တော့ပညာမဟုတ်ဘူးဒါမနတိကာရလို့ဆိုattention ဆိုရင်တချို့ခွေးလေးတွေဆိုရင်နားထောင်ဆိုအုတ်ထောင်တဲ့နားရွက်ကလေးစီပြီးတော့เนาะကြောင်လေးတွေဆိုလည်းအဲ့လိုနားထောင်တတ်တယ်ငှက်လေးတွေလည်းနားထောင်တတ်တယ်ပေါ့အဲ့ဒီနားထောင်တဲ့မနတိကာရဆိုတာတစ်မျိုးပညာဆိုတာတော့အကောင်းနဲ့အဆိုးအကြောင်းနဲ့ချူခွဲခြားသိတာမှပညာလို့သူတို့ဆိုလိုတယ်ပေါ့အဲ့တော့သူတို့မှမနတိကာရတော့ရှိတယ်တဲ့ပညာမရှိဘူးအဲ့ဒါထောက်ကြည့်တော့အပြင်နဲ့မနတိကာရနဲ့ပညာတခြားစီပါလို့ပြောလိုက်တော့မိလေနမင်းကြီးကသဘောကျသွားတော့ကံလောတိပန္နေနာသင်တာအရှင်ဘုရားဖြည့်ဆို့ချက်တည်းဟာတင့်တော်ပါတယ်ခြေနှက်ပြီးတော့ပြောလိုက်တယ်နော်တင့်တော်ပါတယ်လို့ပြောအဲ့ဒါလို့ဖြည့်ပြီးတဲ့နောက်မှာသူဆက်မေးပြန်တယ်ဒါနဲ့ပတ်သက်ပြီးတော့အဲ့ဒီကိန်းလက္ခဏောဖန္တီမနတိကာရောကိန်းလက္ခဏာပညာဒါကိုဆက်ပြီးတော့ဆွေးနွေးပြီးမေးမြန်းတယ်ဒါဆိုရင်တဲ့အရှင်နာကသေနာမနတိကာရရဲ့အမှတ်သားလက္ခဏာကဘာလဲတဲ့ပညာရဲ့အမှတ်သားလက္ခဏာကဘာလဲလက္ခဏာဆိုတာ characteristic လို့ခေါ်တယ် characteristic ဆိုတဲ့သူ့ရဲ့ဆိုင်အမှတ်သားကဘာလဲတခုနဲ့တခုတစ်ခုနဲ့တစ်ခုမတူဘူးဆိုရင်မနတိကာရရဲ့အမှတ်သားလက္ခဏာကဘာလဲပညာရဲ့အမှတ်သားလက္ခဏာကဘာလဲလို့မေးတော့ရှင်နာကသိနာဖြေတယ်။ဥခဏလက္ခဏောမဟာရာဇမနတိကာရောမနတိကာရဆိုတာစိတ်ကူးမှုနဲ့ပတ်သက်တယ်ပေါ့။သူ့ရဲ့လက္ခဏာဟာစိတ်ကူးကြံစည်မှုရှိတယ်ပေါ့။နော်။ဘာပြောတာတော့ဆိုတော့နားဆွန့်လိုက်တယ်လေ။ May I have your attention please ဆိုရင်နားဆွန့်လိုက်။ဟောအဲ့ဒါလို့ဥခဏသူပြောတဲ့ဟာကိုနားဆွင့်ထောင်ပြီးတော့ဟိုအာယုန်တစ်ခုကိုသူကဖမ်းယူတဲ့သဘောရှိတယ်ပေါ့ဥခဏလက္ခဏာဉာဏ်စီတွေ့တော်မှုသဘောရှိတယ်စေတနာလက္ခဏာပညာပညာဆိုတာကြတော့ဆုံးဖြတ်တတ်တဲ့လက္ခဏာရှိတယ်ဟောသူကနဲ့သူမတူဘူးပညာကတော့အော်ဘာပြောတာပဲဆိုတာသိတာပညာနော်ပြောတဲ့စကားကိုမှမှတ်သားလိုက်တာကနားထောင်လိုက်တာကမနတိကာရလို့သူဆိုလိုတယ်ပေါ့နားဆိုင်ထောင်တာနားဆိုင်ထောင်ပြီးတော့ဘာပဲဆိုတာကိုသိလိုက်တာကြတော့ပညာလို့အဲ့တော့သူ့ဟာနဲ့သူတဘာဝတရားတွေဟာမတူကြဘူးပူပေါင်းပြီးဆောင်ရွက်ကြတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်ဥဟဏလက္ခဏောမဟာရာဇမနတိကာရောမနတိကာရဟာဉာဏ်စီတွေ့တော်အာယုံဘက်ကိုဥလက်ပေးခြင်းလက္ခဏာရှိတယ်တဲ့စေတနာလက္ခဏာပညာပညာကြတော့ယတိပြတ်ဆုံးဖြတ်နိုင်ခြင်းလက္ခဏာရှိတယ်ဘာပြောတာပဲဆိုတာသိသွားတယ်သူတို့ဆိုလို့တယ်ပေါ့အဲ့ဒီမှာဘုရင်ကြီးကထပ်မေးပြန်တယ်မိလိန်နာကထံဥဝဏလက္ခဏောမနတိကာရောကထံစေရဏလက္ခဏာပညာဉာဏ်စီချင်းမှလက္ခဏာရှိတယ်မနတိကာရဉာဏ်စီချင်းလက္ခဏာရှိတယ်ဆိုတာဘယ်လိုရှိတာလဲကထံစေရဏလက္ခဏာပညာအသည့်ပညာကဆုံးဖြတ်ခြင်းလက္ခဏာရှိတာဘယ်လိုလဲဩပမံကရောဟိဥပမာလေးနဲ့ပြောစမ်းပါအောင်ဥပမာယမိတိကိစ္စအထံဇာနန္တိပဏိတာတချို့ကိစ္စတွေကနည်းနည်းခက်ခဲတဲ့အခါမှာဥပမာဆိုပြောရတယ်ဗမာတွေလည်းစကားပြောတဲ့အခါကျတော့
ဥပမာများဆိုပြောလို့ရှိကြတယ်နော် example ဥပမာတို့ဆိုတာ clarify လုပ်တဲ့နေရာထင်ရှားအောင်ပြောပြတဲ့နေရာမှာအမတန်မှသုံးဝင်တယ်ပေါ့စကားပြောပြီးဆိုရင်အဲ့ဒါလို့ပြောချင်ရတယ်ပေါ့ဒါကြောင့်မို့သူရှင်းအောင်လို့ဥပမာပြောစမ်းပါတဲ့ဘယ်လိုဥဝဏလက္ခဏာဘယ်လိုနှလုံးသွင်းခြင်းခြံစီခြင်းလက္ခဏာရှိတာလဲဘယ်လိုဆုံးဖြတ်သိမြင်ခြင်းလက္ခဏာရှိတာလဲဆိုတော့ဥပမာပြသွားမှာတဲ့ဆိုရှင်နာဂသေတံမေးလိုက်တယ်သာနာတိတွံမဟာရာဇယဝလာဝကေဂျုံရိုက်တဲ့လူတွေသိလားတဲ့ဂျုံရိုက်တာဘယ်လိုရိုက်တယ်လဲသိလားစဘာရိုက်တာဘယ်လိုရိုက်တယ်လဲသိလားမေးချင်တာတော့เนาะစဘာရိုက်တယ်ဂျုံရိုက်တယ်သီးနှံတွေကိုရိုက်သိမ်းတဲ့အခါဘယ်လိုရိုက်သိမ်းတာလဲဆိုတော့ဘီညီကအာမသနာတိတာပေါ့တဲ့တိပါတယ်ကထမရာဇယဝလာဝကာယဝေလူနန္တိဒါဖြင့်ဂျုံရိတ်တဲ့လူတွေကဂျုံရိတ်တဲ့အခါမှာဘလူရိတ်တာလဲဥပမာတစ်ခုပြောမလို့ဂျုံရိတ်တဲ့လူတွေဘလူရိတ်တာတော့ဆိုပြိလိမ့်နာဘီညီကပြောတယ်လက်ဝဲလက်နဲ့ဂျုံမင်းနေကိုခိုင်းပြီးတော့လက်ရလက်နဲ့ဒဇင်ခိုင်းပြီးတော့ဒဇင်နဲ့ရိတ်တာပေါ့တဲ့ဟုတ်လက်ဝဲလက်နဲ့ဂျုံမင်းတွေကိုစုစည်းလိုက်တယ်စုစည်းပြီးတော့လက်ရလက်ကဒဇင်ကိုကင်ထားတယ်အဲ့ဒီဒဇင်နဲ့ပဲရိုက်တယ်လို့သူတို့ပြောလိုက်တာပေါ့နော်ဒဇင်အဲ့ဒါနဲ့ရိုက်တယ်သူကဝါမေနဟတ်ထေနယဝကလာပံခိတဝါတယ်လက်ဝဲပဲနဲ့ဂျုံစုဂျုံကိုစုပြီးတော့ကင်လိုက်တယ်ဂျုံမင်းတွေကိုစုကင်လိုက်တယ်တက္ခိနေနဟထေနဓတံခေတဝလက်ရဘဲနဲ့ဒဇင်ကိုကင်ထားတယ်နော်မြို့လူမြို့သားတွေဒဇင်မသိကြလားမသိဘူးကောက်ကောက်ကလေးဟောအဲ့ဒီဒဇင်လေးနဲ့ကင်ထားပြီးတဲ့အခါကျတော့ဓတ္တေနလူနန်းဒီဒဇင်နဲ့ရိတ်ဖြတ်ထားတယ်ဒါစဘာရိတ်တယ်အဲ့ဒါလိုရိတ်တယ်ခြုံရိတ်တာအဲ့လိုရိတ်တယ်အဲ့ဒီမှာဥပမာဝမေယျရှင်းပြတယ်ယထာယဝံစိတ်တိဧဝမေဝမဟာရာဇအဲ့ဒီဂျုံရိတ်တဲ့ပုဂ္ဂိုလ်ဂျုံကိုရိတ်တယ်လို့ပဲတဲ့ယောဂီပုဂ္ဂိုလ်ကမ္မထာလို့အထုတ်တဲ့ပုဂ္ဂိုလ်ကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့သဘာဝတရားတွေကိုရှုမှတ်ဆင်ခြင်နေတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့မနတိကာရနဲ့စိတ်ကိုဖန်ဆုပ်လိုက်တယ်ကိုယ်စိတ်ထဲမှာဘာတွေဖြစ်နေလဲဆိုတော့မနတိကာရနဲ့ဖန်ကင်တာခုနစဘာဂျုံဘေးနေကိုလက်နဲ့ဆုပ်ကင်လိုက်တယ်လို့ပဲကိုယ်စိတ်ကိုဆုပ်ကင်လိုက်တယ်ဆုပ်ကင်ပြီးတဲ့အခါမှာပညာယကိလေသာစိတ်နဲ့တည်းပညာဖြင့်ကိလေသာတွေကိုရိတ်ချလိုက်တယ်ရိတ်တယ်ဆိုတာဖြတ်တာကိုပြောတာနော်ဖြတ်တာကိုအမျိုးမျိုးပြောတယ်လေလူတွေကြတော့ဂရုံတုံးတာကြတော့ခေါင်းရိတ်တယ်လို့ပြောတာနော်ကောင်းရိတ်တာကိုဆံမင်ဖြတ်တယ်လို့မပြောဘူးကောင်းရိတ်တယ်လို့ပြောတယ်နော်ဘာသာစကားအဲ့လိုကောင်းရိတ်တယ်ရိတ်တယ်ရိတ်တယ်ဆိုတာဖြတ်တာပဲဆိုပဲအဲ့လိုဒီယောဂီပုဂ္ဂိုလ်ဟာမနတိကာရနဲ့စိတ်ကိုဖန်ဆုပ်ထားပြီးတော့တဲ့ပညာနဲ့အဲ့ဒီစိတ်မှာဖြစ်ပေါ်လာနိုင်တဲ့ကိလေသာတွေကိုဖယ်ဖြတ်ပစ်တယ်ရိတ်ပစ်တယ်လို့ဒီလိုဆိုလို့ပဲပေါ့အဲ့ဒီအတိုင်းပဲတဲ့ဖန်ဆုပ်တာကမနတိကာရရှိတ်လိုက်တာကပညာဖြစ်လိုက်တာအဲ့တော့သူတို့တကူကတကူနဲ့တကူမတူဘူးလို့ဆိုလို့ကဲမတူဘူးဆိုတာစဉ်းစားကြည့်အောင်နောက်တစ်ခုနဲ့မတူဘူးဆိုရင်ကဲစာဖတ်ချင်မလုပ်ကြလဲလူတွေစာအုပ်တို့ရှိတယ်ဆိုတော့စာဖတ်တာဘယ်သူကဖတ်မှာတော့ဆိုလို့ရှင်စာလုံးတွေကိုကြည့်တာဘယ်သူကြည့်တာတော့ဆိုမျက်လုံးကကြည့်မှာဒါပေမဲ့အဲ့ဒီကိုချစ်ကျင်တဲ့အပိုက်ကိုဘယ်သူကရှာပေးတုံးဘယ်သူကစာအုပ်ကိုဖွင့်ပေးတုံးဆိုလက်ကဖွင့်ပေးတာလက်ကစာအုပ်ကိုယူပေးတယ်စာအုပ်ကိုဖွင့်ပေးတယ်မျက်စိကကြည့်တယ်မျက်စိကစာအုပ်မဖွင့်နိုင်ဘူးเนาะလက်ကလည်းမကြည့်နိုင်ဘူးဩမျက်စိကကြည့်တဲ့ကိစ္စသူကသူလုပ်တယ်လက်ကဖွင့်ပေးတဲ့ကိစ္စပဲလုပ်တယ်ဩမတူဘူးသူတို့နှစ်ခုမတူလက်ရဲ့လုပ်ငန်းကစာအုပ်ကိုဖွင့်ပေးခြင်းနော်ချိလို့တဲ့အကြောင်းအရာတစ်ခုကိုစာရွက်တွေကိုလှမ်းပေးခြင်းကြည်တာကြတော့မျက်လုံးကကြည်တာသိတာကြတော့အသိဉာဏ်ကသိတယ်ပေါ့ဟော
ကိုနေစဉ်လုံးနေတဲ့အထဲမှာပဲကိုသဘာဝတရားတွေဟာပူပေါင်းဆောင်ရွက်နေတယ်ဆိုတာစဉ်းစားပေါ့အဲ့တိုင်းပဲမနတိကာရဆိုတာဆုစီပေးတဲ့သဘောလေးပဲအေးလေရင်မဲကဘာပြောမလဲနားဆိုင်ထောင်လိုက်တာမနတိကာရသူပြောလိုက်တာအာလေရင်ကြီးဆင်းတော့မှာပဲဆိုတာသူသိသွားတာဒါပညာဒီလိုဆိုလို့တယ်ပေါ့နော်အဲ့ဒီလိုသူ့အပိုင်းနဲ့သူရှိပုံကိုပြောပြတာအေးအဲ့ဒီအတိုင်းပဲမနတိကာရဆိုတာစဉ်းစားခြင်းတွေးခေါ်တွေးတောခြင်းဆိုတဲ့ဥက္ခဏလက္ခဏာရှိပြီးတော့ပညာကတော့အမှန်တရားကိုသိလိုက်ခြင်းပဲဘာပြောတယ်ဆိုတာဖြတ်ပြီးသိလိုက်ခြင်းပဲဖြစ်တယ်အဲ့လိုရှင်းပြလိုက်တဲ့အခါကျတော့မိလိန်နာမင်းကြီးကံလောတိဗန္ဒေနာသေနာအရှင်ဘုရားဖြည့်ဆို့ချက်တင့်တော်ပါတယ်တင့်တော်တယ်ပဲပြောတယ်ကောင်းတယ်ကိုတခါမှပြောသေးဘူးဆိုအရှင်ဘုရားဖြည့်တော်ပါတယ်တင့်တော်ပါတယ်လို့ကံလောဆိုတာအင်းယုတ်တိရှိပါဘာပြောတာတော့ဆိုအင်္ဂလိပ်ဆိုဩ reasonable reasonable suitable suitable လောက်ပဲသူပြောချင်တယ်နော် very good လို့မပြောဘူးสุเตวะပဲပြောလိုက်တယ်။ကောင်းပါတယ်။ကောင်းပါတယ်လို့တော့ပြောဦးတင့်တော်ပါတယ်လို့ပြောတယ်။အဲ့ဒါလို့ပြောပြီးတဲ့အခါကျတော့ तू မနတိကာရနဲ့ပညာဒီနှစ်ခု तू ကွဲကွဲပြားပြားသိပြီးတဲ့အခါမှာခွန်းအစကားလေးထဲမှာပြန်ကောက်တယ်။ပဋိနောင်ဘဝပြန်ပြီးတော့ပဋိသင်္ဍေမနေအောင်ဘာနဲ့လှုပ်တာတော့ဆိုတော့ရှင်မိလိန်ကအဲမိလိန်နာမင်းကြီးမိတာကိုရှင်နာဂတိကဖြေတဲ့စကားထဲမှာဘာတွေပြောလို့ဆိုတော့တခြားကုသိုလ်တရားတွေနဲ့ပညာရဲ့တခြားကုသိုလ်တရားတွေရဲ့ယောနိသောမနတိကာရအဲ့ဒါနဲ့အကြောင်းနောက်မှာပြန်မဆက်တာလို့ပြောတာအဲ့ဒီတခြားကုသိုလ်တွေနဲ့လို့အရှင်ဘုရားပြောခဲ့တယ်တဲ့နော်အဲ့ဒီတရားတွေကဘယ်ဟာတွေတုံးလဲနောင်ဘဝပြန်မဆက်ဖို့အတွက်တခြားကုသိုလ်တွေဆိုတာဘယ်ကုသိုလ်တွေကိုအရှင်ဘုရားပြောချင်တာတော့နော်တခြားကောင်းတဲ့ကုသလဆိုတာအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာတွေကိုထုတ်လုပ်စေတဲ့ထုတ်လုပ်တတ်တဲ့တရားဒါကအင်္ဂလိပ်လိုကျတော့ wholesome လို့ပြန်တယ် wholesome ဆိုတာကောင်းကျိုးချမ်းသာတွေကိုဖြစ်ထွန်းစေတဲ့အချို့ဖြစ်ထွန်းစေတဲ့တရားကိုဆိုလိုတယ် unwholesome ကျတော့အကုသိုလ်တရားတွေမကောင်းကျိုးကိုဖြစ်ထွန်းစေကောင်းကျိုးကိုဖြစ်ထွန်းစေတာ wholesome မကောင်းကျိုးကိုဖြစ်ထွန်းစေတာ unwholesome အဲ့ဒီလိုကုသိုလ်တရားတွေလို့အရှင်ဖျားပြောတယ်တဲ့အဲ့ဒီကုသိုလ်တရားတွေကဘယ်ဟာတွေတုံးလို့ဆိုရှင်နာဂသိဏဖြေတယ်သီလံမဟာရာဇတတ္ထာဝီရိယတတိသမာဓိနော်သီလရယ်တရားရယ်ဝီရိယရယ်တတိရယ်သမာဓိရယ်ဒီတရားတွေကိုပြောတာပါပညာဆိုတာတော့နာမည်တက်ပြီးသားเนาะဒါကြောင့်မို့သူပြောတဲ့တခြားကုသိုလ်တရားတွေဆိုတာတခြားမဟုတ်ပါဘူးတဲ့သီလရယ်တတ္ထာရယ်ဝီရိယရယ်တတိရယ်သမာဓိရယ်လို့သူဆိုတယ်အဲ့တော့ကမ္မထာလို့အာထုတ်ပြီးဆိုလို့ရှင်ဒီအခြေအနေတွေကမပါမဖြစ်တဲ့ဟာလေမဟာသတိပ္ပဏတုတ်ဖဲချိတရားအထုတ်တယ်တရားအထုတ်တယ်ဆိုတာဘာတွေနဲ့ထုတ်ဘာတွေရှိရမှာတော့ကုသနာเนาะထိုင်ပြီးငိတ်ငိုက်တာတရားအထုတ်တာလားဆိုမဟုတ်ထိုင်ရဲ့အိတ်တက်လာတယ်တချို့နင့်နေချိုက်ချိုက်အိတ်ပြောသွားအဲ့တော့တရားထုတ်တယ်ဆိုတဲ့အခါမှာအယီချင်းတွေကဘာတွေတုံးလို့ဆိုသီလရှိရမယ်တရားရှိရမယ်ကြိုးပမ်းအထုတ်မှုဝီရိယရှိရမယ်တတိရှိရမယ်တမာရီရှိရအဲ့ဓာတွေအဲ့ဓာတွေကိုမဟာသတိပ္ပဏတုတ်မှာရှင်းလေအာတာပိဆိုလုံလဝိရိယကိုပြောတာလုံလဝိရိယရှိသူတတိမာတတိရှိသူဆိုတော့တတိတရားတမ္ပဇာနောပညာရှိသူဆိုတော့အဲ့မှာကမ္မထာထုတ်တဲ့အခါမှာအရေးကြီးတဲ့တရားသုံးခုကဘာလို့ဆိုရင်လုံလဝိရိယရဲ့တတိရဲ့ပညာရဲ့မရှိမဖြစ်တဲ့တရားတွေလို့ဒီလိုဆိုလို့ကမ္မထာထုတ်တဲ့အခါမှာအရေးကြီးဆုံးဒါဖြင့်မဂ်ဂင်၈ပါးနဲ့ပြောမယ်ဆိုရင်ကမ္မထာအားထုတ်နေတဲ့အချိန်ဘာတွေနဲ့အားထုတ်တာတုံးလို့မေးလို့ရှိရင်တမ္မာဝါယာမတမ္မာတတိတမ္မာသမာဓိပြီးတော့တမ္မာသင်္ကပ္ပတမ္မာဒိဋ္ဌိဒီ၅ခုပဲနော်တမ္မာဝါယာမနဲ့ကြိုးစားတယ်ကြိုးစားပြီးတရားမှတ်တယ်
Tamadati ga ayon sai pi de. Mindfulness lou de lo kho de. Ayon sai pi de. Ko ti ya mae ha ko kun su su pi lo si pi. Tamadamari so ra ai paw ma sai klei ko su cha aw lou de. Tamadengkhapa so ra aman chu taw ga nei twet daw sin nyin. Ai ra ja ma tamadaiti so de aman myin na phit de. Di lo byaw da no. Di nga ku pu paw lou chin me. Sa au phat lo shin ba ri pu paw le. Sa au ko phwin pe da ga le. နော်စာရွက်တွေကိုလှမ်းလှမ်းပြီးတော့ပေးတာကကြည်တာကမျက်လုံးနော်သိတာကပညာပူပေါင်းဆောင်ရွက်ကြတာလေနားထောင်ပြီးဆိုလို့ရှိရင်တော့အဲ့တော့နားရယ်ပညာရယ်နှစ်ခုပေါင်းဆက်တာပေါ့ဂရုစိုက်ပြီးတော့နားထောင်နေအတင့်တစ်ပလီတတိရှိတယ်ဟောစိတ်တည်အောင်ထားတယ်တမာရိပါတယ်အဲ့ဒီသဘာဝတရားတွေဟာစုပြီးလို့တာအဲ့တော့ ဖိုးကြီးတို့တွေကမ္မထာတိုင်းမီလို့ဆိုလို့ရှိရင်ကိုကိုကိုစမ်းစစ်ကြည့်လုံလဝီရိယရှိရလားတတိရှိရလားတမာတိရှိရလားစဉ်းစားဆင်ခြင်သုံးသပ်မှုရှိရလားအဲ့ဓာတွေမပါဘဲနဲ့အမှန်မြင်နေဆိုအောင်ဖြစ်နိုင်ဘူးတဲ့အဲ့ကြရင်အမှားတွေရှောက်မြင်မှာပေါ့အိမ်မက်တွေမက်ဓာတွေကိုရှောက်ပြီးတရားတို့တရားမြတ်လို့ထင်လို့ထင်နော်အိပ်ပြောတဲ့အခါအိမ်မက်မက်တလေးဒါတော့ အဲ့မမမရင်လည်းမြင်ကြရတဲ့ရှောက်မြင်ဉာဏ်ရည်ရှောက်မြင်ထင်ကြရတဲ့ရှောက်ထင်အဲ့ဒါကိုတရားတို့တရားမြတ်ထင်တတ်တယ်ပေါ့အတုအယောင်တွေကအများကြီးဖြစ်တတ်တယ်အေးဒါကြောင့်မို့တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိဒီ၅မျိုးဟာအလုံးလုံးတဲ့ဟာတွေပဲကမ္မထာထုတ်ပြီးဆိုရင်အဲ့ဒီ၅ခုနဲ့လုတ်တာလို့ဒီလိုမှတ်ရ ဒါဖြင့်အဲ့ဒီ၅ခုနဲ့တင်လာလို့မေးလို့ရှင်သူ့ရဲ့အခြေခံကဘယ်သူတို့ဘယ်ပေါ်မှာယက်တီရမှာတုံးဆိုတမဝါစာတမဂမနတမအာဇီဝဆိုတာတီလာအဲ့ဒီတီလာပေါ်ယက်တီတာအဲ့ဒီအခြေခံနေကိုဖြေတာဒီနောက်ဘဝပြန်မဖြစ်အောင်လှုပ်ဖို့ဆိုတာနံပါတ်၁တီလာရှိရတယ်တီလာရှိပြီတဲ့အခါဘာလုပ်ရအောင်တရားရှိရမယ်ဝီရိယရှိရမယ် တတိရှိရမယ်သမာဓိရှိရမယ်ဓာရီနဲ့လုပ်မယ်ပညာနဲ့လုပ်မယ်ဟောဒီလိုဆိုလိုတာနော်အဲ့ဒီတရားတွေနဲ့စုပေါင်းပြီးတော့ကြိုးစားလိုက်လို့မဖို့နိဗ္ဗာန်ရပြီဆိုလို့ရှင်တော့နောက်ဘဝပြန်မဆက်တော့ဘူးနောက်ဘဝမွေးတော့ဘူးလို့ဒီလိုဆိုလိုတာဒါကြောင့်မို့ဖြေလိုက်တာတခြားကုသိုလ်တွေဆိုတာတခြားပြောတာမဟုတ်ပါဘူးတဲ့သီလရယ်တတ္ထာရယ်ဝီရိယရယ်တတိသမာဓိဒီတရားတွေကိုပြောတာပါတဲ့အဲ့တော့တတ
တရားဆိုတာယုံကြည်မှုနဲ့သွားတာယုံကြည်မှုသည်တခါတည်းရန်ဟာသူကပညာနဲ့သက်ဆိုင်သွားတတ်တယ်ပေါ့ယုံကြည်ရင်ဆုံးဖြတ်ချက်ပေါ့သိပြီးတော့ယုံကြည်တယ်ဆိုတာဟာတစ်ဖက်သားပြောတဲ့စကားကိုယုံကြည်တယ်ယုံကြည်မှုမျိုးရှိတယ်အမှန်မြင်ပြီးတော့ဒါအမှန်ပဲကိုယ်ကိုယ်တိုင်တွေ့တဲ့အခါမှာဆုံးဖြတ်နိုင်တာလေတရားလို့ခေါ်တယ်ပေါ့ဒါကြောင့်မို့တရားဆိုတာကိုဒီထဲမှာထည့်ပြောတာပညာနဲ့တွဲဖက်ထားတဲ့အရာတစ်ခုလို့ပဲဒီလိုပဲမှတ်ယူရမှာဖြစ်တယ်။အဲတော့မဂ္ဂင်၈ပါးနဲ့ပြောရင်တော့တရားထဲမှာပြောတော့ဘူးပေါ့။ဟုတ်ပြီအဲ့ဒီမှာဒီလိုဖြေလိုက်တဲ့အခါကျတော့သူကမေးစရာမေးခွန်းလေးအစရသွားတယ်။ဘာပြောလဲ။ကိန်းလက္ခဏာဗန္တိသီလံသီလရဲ့လက္ခဏာကဘာရောနဲ့ဆိုတော့ရှင်နာဂသေနဖြေတယ်။မြတ်သောမင်းကြီးသီလဆိုတာတရားဖြစ်ကိုဆောင်ရွက်တဲ့လက္ခဏာရှိပါတယ်တဲ့အလုံးစုံသောကုသိုလ်တရားတွေမှန်သမျှအပြစ်ကင်းတဲ့တရားတွေမှန်သမျှတီလာပေါ်မှာတည်နေကြတာပါတဲ့ဆိုပါတော့အိန္ဒြေတို့ဘုံတို့ဘုဇင်းတို့မခင်တို့ဆိုတဲ့ဒီတရားတွေအလုံးဟာတီလာပေါ်မှာယက်တည်ကြတာတတိပဒံတရားတွေသမ္မပဒံတရားတွေအဋ္ဌိပတ်တွေဇန်တွေဝိမောကခရီတမပတ္တိတွေဆိုအစင်းမြင့်တရားတွေအားလုံးဟာသီလပေါ်မှာအခြေခံပြီးတော့ရှိပါတယ်။ဒါကြောင့်မို့သီလသည်ကုသိုလ်အားလုံးရဲ့တရားလို့တရားဆိုတဲ့လက္ခဏာရှိပါတယ်လို့ဒီလိုမေးတာကုသိုလ်အားလုံးရဲ့တရားဖြစ်ပါတယ်လို့သူကဒီလိုဖြေတာအဲ့လိုဖြေလိုက်တဲ့အခါကျတော့ဒီပြီးတော့ကုသိုလ်တရားတွေရဲ့အလုံးတုတ်တက်ဖြစ်ပေါ်လာတဲ့အစင်မြင့်တရားတွေရဲ့ဒီယာအနေနဲ့ဖြစ်ပါတယ်။
တီလာဘောမှာတီးပြီးတဲ့အခါမှာတီလာကိုအမိပြုတ်ပြီးပေါ့တီလာဘောယက်တီပြီးတော့မှတတဝီရိယတတိတမာရိပညာလို့ဆိုတဲ့ဣန္ဒြေ၅ပါးလူတွေရဲ့စွမ်းအားတွေအရေးချင်း၅မျိုးတွေကိုရအောင်လုပ်လို့ရပါတယ်တဲ့ကုသိုလ်တရားတွေဆုပ်ယူမတော့အောင်ဓာရီနဲ့ထိန်းရပါတယ်လို့အဲ့ဒါလို့ဖြေတော့ရှင်ပြရတဲ့ဥပမာလေးတစ်ခုပြောဆမ်းမအောင်ရှင်းအောင်ဥပမာလေးနဲ့ပြောစမ်းပါအဲ့ဒါမြတ်စွာဘုရားကိုယ်တိုင်ဟောတဲ့ဥပမာလေးကိုမိလိန္ဒမင်းကြီးလည်းပိဋကသုံးပုံလေးလာထားတယ်ဆိုတော့သူလည်းသိဘူးရှင်းနာဂသေနာသာမတ္တတတ်မတ္တသူကစူးစမ်းတဲ့သဘောလေးပါတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားဟောတဲ့ဥပမာအတိုင်းပဲရှင်းနာဂသေနာကိုတော့ဥပမာပေးပါအောင်လို့ဆိုပြောတယ်ရှင်မင်းကြီးတဲ့လောကမှာမျိုးစေ့အပေါင်းတစ်ပင်အပေါင်းမျိုးစေ့ဟူသမျှသစ်ပင်ဟူသမျှဟာမြေပေါ်မှာပေါက်ပြီးတော့ကြီးထွားကြရတာမြေကြီးမရှိမဖြစ်ဘူးတဲ့မြေကြီးပေါ်မှာကြီးပွားကြတာအဲ့ဒီအတိုင်းပဲတဲ့အခုပြောတဲ့တတဝိရိယတတိတမာရိပညာလို့ဆိုတဲ့လူရဲ့စွမ်းရည်တွေဒီထက်မြက်တဲ့အရေးချင်းတွေဟာအားလုံးဟာသီလပေါ်မှာမှီပြီးတော့ဖြစ်ပေါ်ကြရတာပါသီလဟာဒါကြောင့်မို့မြေကြီးနဲ့အလားတရံတူတယ်မှီရာဖြစ်တယ်လို့ဒီလိုဆိုရှင်ပြရတဲ့ဘိညောဥပမံကရောဟိနောက်ဥပမာတစ်ခုထပ်ပြောပါအောင်နော်ထပ်ပြောပါအောင်ဆိုယထာမဟာရာဇကောစီဘလကရဏီယာကမ္မန္တကရိယာနေမင်းကြီးအာနဲ့အင်းနဲ့လှုပ်ရတဲ့အလုပ်တစ်ခုလှုပ်ရတယ်နော်အာနဲ့အင်းနဲ့အလုပ်တစ်ခုလှုပ်ပြီးဆိုလို့ရှိရင်တပ်ပေတိပထဝီနေတယာခိကရိယာတိမြေကြီးပေါ်မှာယက်တိပြီးသောမုတ်ချမ်းပြင်ပေါ်မှာယက်တည်ပြီးလူတွေဟာအင်းနဲ့အားနဲ့လှုပ်တဲ့အလုပ်တွေကိုလှုပ်ကြရတယ်။မြေကြီးပေါ်မယက်ဖဲနဲ့ဘာမှလှုပ်လို့မရဘူးပေါ့နော်။မြေကြီးပေါ်မှာယက်တည်ပြီးတော့လှုပ်ရတယ်။အဲ့ဒီတိုင်းပဲတဲ့ယောဂီပုဂ္ဂိုလ်ဟာလေသီလပေါ်မှာယက်တည်ပြီးတော့ခုနကအရည်ချင်းတွေကိုရအောင်လှုပ်ယူရတယ်ပေါ့။တတ္တာဆိုတဲ့အရည်ချင်းတတ္တာသီလသုဒ္ဓဆာကတတ္တဝီရိယတတိတမာရိပညာဆိုတဲ့အရည်ချင်းတွေရအောင်လှုပ်ယူရပါတယ်လို့ဒီလိုဥပမာပြောတာထပ်ပြီးတော့အရှင်ဘုရားဘိယောဥပမံကရောဟိနောက်ထပ်ဥပမာတစ်ခုထပ်ပေးစမ်းအောင်တဲ့နော်နောက်ဥပမာတစ်ခုထပ်ပေးစမ်းအောင်ဆိုထပ်ပေးတယ်နောက်ဥပမာတစ်ခုထပ်တောင်းတယ်ပေါ့နော်ထပ်တောင်းတဲ့အခါကျတော့မြို့ပြတိဆောက်တဲ့ဥပမာတစ်ခုပြောပြမြို့ပြတိဆောက်တဲ့အခုကဲဆိုလို့ရှိရင် construction ပေါ့နော် engineer ပေါ့သူကတော့နဂရဝဋ္ဌကီမြို့တည်ဆောက်သူမြို့တည်ဆောက်သူဟာတဲ့ဒီပထမဘာလုပ်ရတော့ဆိုရင်မြို့ရကိုအရင်ရွေးချယ်ရရွေးချယ်ပြီးတဲ့အခါမှာမြို့ရကိုမြေတွေကိုအကုန်လုံးရှင်းလင်းတုတ်တင်ရတယ်တစ်ပင်တွေဘာတွေကိုမြေညှိတဲ့လုပ်ငန်းအကုန်လုံးဆူညောင်းခလုတ်တွေဖယ်ရှားမြေကြီးကိုညှိတော့ညှိညှိပြီးတဲ့အခါကျမှအကွက်ချဒါလမ်းမဒါလမ်းလေးဆုံးเนาะဒါခြံရှင်းပေါ့ဒီလိုအကွက်တွေချရိုက်ပြီးပြီဆိုတဲ့အခါမှာမြို့ကိုစတင်ပြီးတော့တည်ဆောက်တာတဲ့မြို့တည်ဆောက်တာ drainage တွေဘာတွေလည်းမပါဘူးဓာတ်တိုင်တွေလည်းမပါဘူးဒီတိုင်းလှုပ်လိုက်တဲ့မြို့ဟာတော့ကိုယ့်ကာဖြစ်ပြီးသားမှတ်မယ်เนาะအဲ့တော့မြို့ပြတည်ဆောက်ပြီးဆိုလို့ရှိရင်သူကမြို့ခွက်ကိုတည်ချချချပြီးရင်ဘယ်နေရာက drainage ဘယ်နေရာကလမ်းဘယ်နေရာကဓာတ်တိုင်ဘယ်နေရာကဘာဆိုတာအကုန်လုံးဘယ်နေရာကို flat တဲ့ area ထားမယ်ဘယ်နေရာကရေပိတ်နေလို့ရှိရင်ဘယ်လိုဖြစ်ရမလဲအဲ့ဒီမျိုးခွက်ကိုတေချာချပြီးတော့မှမျိုးပြတိဆောက်တယ်ဆိုတာဖြစ်တယ်ပေါ့အဲ့ဒါလို့လုတ်ပြီးဆိုတော့မှတဲ့အဲ့ဒီမြေကြီးပေါ်မှာစနစ်တကျပုံထုတ်ပြီးတော့လုတ်ပြီးတဲ့အခါကျတော့မှမျိုးပြတိဆောက်ရတယ်လို့ပဲတဲ့တိလဆိုတဲ့ပုံမှာအခြေခံပြီးတော့ခုနသရာတွေတိုးတက်လောင်ဝီရိယတွေတတိတွေသမာဓိတွေပညာတွေတိုးတက်လောင်ကြိုးစားရမယ်လို့ဆိုလိုတယ်အဆောင်အုံနေခိုင်မာအောင်ဆောက်တယ်ပေါ့အဲ့ဒီဥပမာပေးမင်းကြီးကမကြိုက်သေးဘူးနော်အားမရသေးဘူးဘယောဥပမာကရောဟိကိုရောထပ်ပြောပါအောင်နဲ့ဥပမာတစ်ခုနောက်ထပ်ပြောပါအောင်ဆိုထပ်ပြောတယ်ဒီဂျမ်ဘာအတက်ကိုပြတဲ့ပုဂ္ဂိုလ်เนาะခုခေတ်အားကစားမျိုးစုံရှိတယ်ထင်ပဲအဲ့ဒီ
အခရိုဘတ်ဆိုတာအဲ့ဒီဂျွမ်ဘာအတက်ကိုပြတဲ့ပုဂ္ဂိုလ်ဟာတဲ့မြေကြီးကိုညီးနေအောင်လုပ်မြေကြီးကိုညီးနေအောင်လုပ်ပြီးတော့ဆူညောင်းခလုတ်တွေအကုန်လုံးဖဲမြေကြီးညီအောင်လုပ်ပြီးမြေကြီးပေါ်မှာကြလို့ရှင်မနာရအောင်လို့အခုခေတ်တော့မျိုးစုံရှိတာပေါ့နော်လေအိတ်ပလတ်စတစ်လေအိတ်တွေခန့်ထားတော့ဘာလို့အဲ့လိုဟာတွေလုပ်ပြီးတော့ခုံတဲ့ဂျွမ်ဘာဘာဂျွမ်အတက်ကိုပြတယ်လို့ပဲတဲ့တီလာဆိုတဲ့ပုံမှာအခြေခံပြီးတော့မှခုနကအမျိုးစုံလုံးလို့ရတယ်လို့ဆိုလိုတယ်ပေါ့အခြေချင်းမျိုးစုံရအောင်လုပ်ရမယ်တတ္တဝိရိယတတိသမารိပညာဆိုတာတူပေါင်းအောင်လုပ်ရမယ်တဲ့အဲ့ဒါကြောင့်မို့မြတ်စွာဘုရားကဟောတယ်တဲ့တီလေပဋိဌာယနရောတပ္ပိညောစိတ်တံပညေသဘာဝယအာတဘိနိဗ္ဗဂောဘိက္ခုသောအိမံဝိစတိစံဇတံဆိုတဲ့ဒီဂါထာလေးမြတ်စွာဘုရားဟောတဲ့အဓိပ္ပာယ်ကပါတော့တီလေပဋိဌာယကိုချင်းတီလာပေါ်မှာယတ္တိတဲ့နရောတပ္ပိညောအသိပညာထက်မြက်တဲ့ပုဂ္ဂိုလ်ဟာစိတ်တံပညင်သဘာဝယတမာတိနဲ့ပညာကိုတိုးတက်အောင်လုပ်လို့ဒီလိုဆိုလိုတယ်ပေါ့အဲ့တော့တီလာပေါ်မှာအခြေခံပြီးတော့တမာတိနဲ့ပညာတိုးတက်အောင်လုပ်ရမယ်မြတ်စွာဘုရားဒါမို့သီလဟာအခြေခံအနေနဲ့အမှန်တမ်းအရေးကြီးတယ်လို့ကမ္မဋ္ဌာန်းတရားအထုတ်ပြီဆိုရင်သီလကိုအရင်ယူချရတယ်သီလပေါ်မှာအခြေခံပြီးတော့မှကမ္မဋ္ဌာန်းတရားအထုတ်ရတယ်ဆိုတာကိုအဲ့ဒါလို့ဒီအချက်တွေကိုကြွတင်ပြီးတော့ပြောတာကုသိုလ်တရားတွေဒီမြေကြီးဟာသတ္တဝါတွေအလုံးရဲ့ယတ္တိဟာဖြစ်တယ်လို့ပဲတဲ့ကုသိုလ်မှန်သမျှဟာလည်းပဲဒီသီလပေါ်မှာအလုံးယတ္တိနေတာဖြစ်လို့တဲ့တိလဆိုတဲ့မြင့်မြတ်တဲ့တရားတစ်ခုဟာဘုရားမြတ်စွာသာသနာတော်မှာအရေးပါတဲ့တရားမြေယာကြီးတစ်ခုဖြစ်ပါတယ်ဆိုတာကိုမြတ်စွာဘုရားကိုယ်တိုင်ဟောခဲ့ပါတယ်ဆိုတာရှင်နာဂသေနာကိုးကားပြီးတော့ပြောလိုက်တော့မှမိလိန်နာမင်းကြီးဟာကံလောတိဗန္ဒီအရှင်ဘုရားပြောတာတင့်တော်ပါတယ်တဲ့ရှင်ဘုရားဟောတာတင့်တော်လာပါတယ်လို့လက်ခံသွားတယ်ပေါ့အေးတရားချက်ခင်သူတော်စင်ပြိဿပေါင်းတို့မိလိနာမင်းကြီးဖြေသမျှကိုပိဋကသုံးပုံမှာလာတဲ့အတိုင်းမြတ်စွာဘုရားဟောတဲ့တရားနဲ့ညှိနှိုင်းပြီးတော့ရှင်နာဂသေနာစာပေကျမ်းကအင်မတန်တတ်သိလိမ္မာတဲ့ပုဂ္ဂိုလ်ပြီးပြီးစာပေကျမ်းကနေကိုးကားပြီးတော့အခုလိုဖြေရှင်းဆုံးဖြတ်ပေးသွားတာဖြစ်ပါတယ်ဒါကြောင့်မို့တာမန်နဲ့လက်ခံလေးမရှိတဲ့လူခတ်ကြီးမိလိနာနောက်ဆုံးမှာတော့ရှင်ဘုရားအဖြေတင့်တော်ပါတယ်လို့ဝန်ခံရတာပြောဖြစ်တယ်ပေါ့တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့အမေးအဖြေကိုနားထောင်ရသဖြင့်ဓမ္မဗုဒ္ဓတရားများစွာရရှိပြီးမိမိတို့ဘဝမှာလည်းပဲတိုးတက်မြင့်မားဖို့အတွက်အသိဉာဏ်လွန်တမှုရှိတယ်ဆိုတာကိုယ်စီကိုယ်စီသဘောကျပြီးအသိဉာဏ်မြင့်မားအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာတတ္တဝါများစွာဖေးယံกว่าဖေးယံกว่าချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသက်ရှိချမ်းမာသက်ရှိချမ်းမာစိတ်ချမ်းသာစိတ်ချမ်းသာလောယသန္ဒပြေပါလေလောယသန္ဒပြေပါစေဖုံလန္တဒုက္ခပင်ကစားမေတ္တာပုန်နေတုသင်္ကမမနောတရတိတဝေတံဘဝယန္တုဒုက္ခနကမေတ္တာပုန်နေတုသင်္ကမစုပေါင်းဘုအမေတ္တာဟုရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွဲ့မဲ့ဥသောလုံးစုံများစွာတတဝါတို့၏မနောတရသည်မြင်မြတ်ဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်အစားစင်ထာဝရအေးမြတ်ကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြပါန်တို့သည်ဖုံးလန်းတဝန္တာရွှေမြူဝုံမုံလူလျက်ကြည်နုဝဲကြုံဖူးပွင့်ညကုန်သည့်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှဲသင်ပြန့်ပိတိတည်ဟုသောယနန်တို့သည်ဘဝရန်တူကောင်းစွာမဲ့သွေးကြိုင်လန်၍နေကြပါစေကုန်တည်း